16 ရာစု မတိုင်ခင်က တေချင်းတရားနဲ့ဆိုင်တဲ့လိုအပ်ချက်တွေကိုဖော်ထုတ်ဖို့ရည်ရွယ်ချက်နဲ့အမေဇုံစစ်တီတူရဲ့ပိန်ရှုပ်နေတဲ့ဦးခေါင်းကုံကိုအီကွေဒေါသုတေသီတွေကစူးစမ်းလေ့လာနေတယ်လို့ဆိုပါတယ်။စန်းနာလို့ခေါ်တဲ့ပိန်ရှုပ်နေတဲ့ဦးခေါင်းဟာအီကွေဒေါဒေသခံရှူအားဒိုင်းနာလူမျိုးစုကနေဆင်းသက်လာပုံရတယ်လို့ယုံကြည်ရပါတယ်။အဲဒီဦးခေါင်းကိုအရင်ကဗာတီကန်မှနှစ်ပေါင်း100နီးပါးတင်စီထားခဲ့တာဖြစ်ပြီး2019မှာအီကွေဒေါကိုပြန်ပေးခဲ့တာဖြစ်တယ်လို့ဆိုပါတယ်။အဲဒီပိန်ရှုပ်နေတဲ့ဦးခေါင်းနဲ့သက်ဆိုင်တဲ့16ရာစုမတိုင်ခင်ကာလကယုံကြည်မှုအကြောင်းစူးစမ်းရှာဖွေမှုတွေကိုများများဆဆလှုပ်ဆောင်ရအောင်မယ်လို့ဆိုပါရယ်။စန်းနာကိုထူးခြားတဲ့မမ်မီပုံစံသွင်းထားတာဖြစ်ပါတယ်။ဦးခေါင်းကုံကိုလည်းလေဘင်းကနေဖယ်ရှားခြင်းဖြင့်မမ်မီပုံစံစတင်ပြုလုပ်ထားတာဖြစ်ပြီးအရေပြားကိုဖြတ်တောက်ထားကပါးစပ်နဲ့နှာခေါင်းကိုအပ်နဲ့ချုပ်ထားရလို့သူတေတီတွေရဲ့ပြောကြားချက်အရာသိရပါရယ်။ဦးခေါင်းထိမ့်သိမ့်မှုကိုလှုပ်ဆောင်နေတဲ့သူတေတီတွေကတော့သူ့ကိုပူမာပုံကိုပြလိုက်မှာခင်းချင်းပြတာချင်းမပြူသေးခင် DNA နမူနာတွေကိုရယူထားတယ်လို့ဆိုပါတယ်။ဒီစန်းနာရဲ့အသက်နဲ့ပတ်သက်လို့တိကျတဲ့ရက်စွဲကိုထုတ်ပြန်နိုင်ခြင်းမရှိဘူးလို့လည်းဆိုပါတယ်။လက်သီးဆုပ်အရွယ်ခေါင်းဟာရှူအာလူမျိုးတို့အတွက်စစ်အောင်ပွဲအထိမ်းအမှတ်တစ်ခုဖြစ်ပုံရတယ်လို့ယုံကြည်ရကြောင်းရှေးဟောင်းသူတေသီတွေကထုတ်ဖော်ပြောကြားခဲ့ပါတယ်။ဥကောင်းကိုကျုံလိုက်ခြင်းအပြင်ကြာရှုံးမှုဝိညာဉ်ကိုထောင်ချောက်ထဲထည့်ထားတာဖြစ်တယ်လို့ယူဆရပါတယ်။